Nasin Jishu to Breta Aro Milava, Dinimaro. Tao Yama, Tiama, PDA, Pagawa, Bubong, Tapuene, Didagani, Changing, Pianla, Passing Hoop, your body, Jump of Yabiwame, Maguida, Didagi, Save Your Munim Yabai. Tao Yama, Tiama, PDA, Pagawa, Bubong, Tapuene, Didagani, Changing, Sagamia Yagani, a Pianla, Passing Hoop.ဒီလိုပြောဆိုပြီးတဲ့နောက်မီလာဆက်တော်ရဲ့မနက်တနိုင်ကမှာတယင်းလေးကရေပေါ်တွေကရွာတွင်းမှာခွဲရာတွေတနက်ပြဖောက်တာတွေပြုလုပ်ခဲ့တဲ့အပြင်အလောင်းရင်းနဲ့စစ်ကြောင်းထိုးတဲ့ပုံစံတွေပြုလုပ်ခဲ့တဲ့ကြောင်ရွာသားတွေကဆိုပါတယ်ဒီလိုပြောဆိုပြီးတဲ့နောက်မီလာဆက်တော်ရဲ့မနက်တနိုင်ကမှာတယင်းလေးကရေပေါ်တွေကရွာတွင်းမှာခွဲရာတွေတနက်ပြဖောက်တာတွေပြုလုပ်ခဲ့တဲ့အပြင်အလောင်းရင်
ချေတင်တင်းမာမှုတွေဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်။သူတို့ကပကဖနဲ့ PDF ပူးပေါင်းထားတဲ့အဖွဲ့ပေါ့။တရင်လေတက်ခွဲသုံးကတောင်မရွာရက်ကြီးပကဖနဲ့ပူးပေါင်းထားတာစုစုပေါင်း15ရောက်ကိုဖမ်းဆီးလိုက်တယ်။တနက်9လက်ရောပေါ့ရွာစည်းကမ်းမှာလုံခြုံစွာထားတယ်လို့ဖမ်းဆီးရမှာပေါ်ဝင်ခဲ့တဲ့ဒေသခံရွာသားကဆိုပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးစကိုင်းတိုင်းအတွင်းမှာရှိတဲ့ဒေသခံကာကွယ်ရေးဘော်တို့ကတော့ရွာထဲတက်ဆွဲနေထိုင်လို့မရဘူး။ရွာထဲတက်ဆွဲရင်ပထမအချက်စစ်တပ်ကလေရင်နဲ့ပုံကျင်မယ်။အရက်သားတွေထိခိုက်မယ်။ဒုတိယတစ်ချက်မလိုလားတဲ့အကူလိုပြဿနာတွေဖြစ်လာမယ်။ပြီးတော့ကျွန်တော်တို့ကင်ဆောင်တဲ့လက်နက်တွေရဖို့ပြည်သူတွေကလှူထားတာပြည်သူကိုပြန်ပစ်ဖို့မဟုတ်ဘူး။ဒါကိုသိဖို့လိုမယ်လို့ဆိုပါတယ်။လက်ရှိချိန်မှာတော့ဒေသခံရွာသားတွေနဲ့တရင်လေးကရဲဘော်တွေကြာဖြစ်ပွားနေတဲ့အငင်းပွားမှုကိုဆွေးနွေးဖြေရှင်းရရှိတယ်လို့သိရပါတယ်ဆက်လက်ပြီးတော့ PDF တွေကိုကြိုဆိုခဲ့တဲ့ရွာရှိရွာကိုစစ်တပ်ကမီးရှို့တဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းမြင်းချံခရိုင်မြင်းချံမြို့နယ်ရွာရှိရွာကိုစစ်တပ်ရဲ့စစ်ကြောင်းတစ်ကြောင်းကမေလ23ရက်နေ့ညပိုင်းကဒီကနေ့မနက်ပိုင်းအထိမီးရှို့ခဲ့တယ်လို့တရားလုံးမီးလောင်သွားတယ်လို့လည်းဒေသခံတွေကသိရပါတယ်။ရွာရှိရွာကတော့ဒေသခံအားလုံးထွက်ပြေးနေရပြီးတော့ဒီနေ့မနက်ပိုင်းမှာအဲ့ဒီစစ်ကြောင်းကရွာရှိရွာကနေပြန်လည်ထွက်ခွာသွားကလမ်းမှာတော့တိုက်ပွဲဖြစ်နေတယ်လို့မြင်းချံမြို့နယ်ပြည်သူတွေကဆိုပါတယ်။မေလ9ရက်နေ့ကဆွန်ရွာတိုက်ပွဲအပြင်ပြန်လာတဲ့PDF တွေကိုကြိုဆိုတာကြောင့်ရွာရှိရွာကိုစစ်တပ်ကမီးတင်ရှို့ခဲ့တာလို့ဆိုပါတယ်။ဆွန်ရွာတိုက်ပွဲကပြန်လာတဲ့သူတွေကိုကြိုဆိုတာရဲ့ PDF တွေကရွာရှိရွာမှာရှိတယ်ဆိုတာကြောင့်စစ်ကြောင်းထိုးပြီးမီးလာရှို့သွားတာအကုန်ကုန်ပြီလို့မြင်းကြံမျိုးနယ်မှာနေထိုင်သူတို့ကဆိုပါတယ်။ဒါအပြင်ဒီနေ့မနက်9:00နာရီလောက်မှာစင်မီကုံစေကန်းကနေဆင်လာတဲ့စစ်တပ်ရဲ့စစ်သည်မော်တစ်စီးကတော့ရွာရှိရွာကိုမယိုးကုန်းရွာဘက်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်သွားလို့ဒေသခံတွေကဆိုပါတယ်။ရွာရှိရွာကိုစစ်တပ်ကမီးရှို့ထားတဲ့အခြေအနေနဲ့ပတ်သက်ပြီးလက်ရှိစီးရဲအခြေအနေတင်မာနေရကြောင်းနေအိမ်ပဏလုံးမီးလောင်သွားတယ်ဆိုတာနဲ့လူထိခိုက်မှုရှိမရှိကိုတော့အသေးစိတ်မသိရသေးပါဘူး။ဆက်လက်ပြီးတော့ဆလင်းမျိုးကိုရင်6ရွာကိုဈေးတက်ရီမလာရဲ့လို့ဒေသခံတွေအခက်အခဲဖြစ်နေတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးတိုင်းဆလင်းမျိုးနဲ့ကိုရင်6ရွာတဲ့ကိုဈေးတက်ရီဈေးလာမြောင်းရဲကြတာကြောင့်အခက်အခဲတွေဖြစ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။ပြီးခဲ့တဲ့မတ်လ25ရက်မှာတော့စစ်တပ်ဟာငလိုင်တွင်းရှင်နံတင်မော်တဲ့ကိုဇီလာရောက်တဲ့အသက်19နှစ်အရွယ်ကိုစိမ့်သက်တို့ကိုထောက်ပို့လို့ဆွဆွဲတက်ပြခဲ့တာကြောင့်ဇီသက်တွေကဇီလာမြောင်းရဲကြတာလို့ဒေသခံကဆိုပါတယ်။ဇီသက်တော်တော်များများကတိတ်မြောင်းရဲကြဖို့ဘာလို့လဲဆိုရင်အရင်တလောကဇီသက်ကောင်းလေးတရားအသက်ခံရတယ်။အဲ့ဒီကလေးကမြောင်းရဲကြတာလို့ဒေသတွေကဆိုပါတယ်။အရင်ကဈေးတဲ့၃ရောက်ခန့်ဈေးလာရောက်ကြပြီမဲ့အခုဈေးတဲ့တယောက်မှလာမရောက်တော့တဲ့အပြင်ရွာကဈေးတဲ့တွေကလည်းဈေးထွက်မွေရတော့ကြောင့်အခက်အခဲတွေဖြစ်နေတယ်လို့သိရပါတယ်။ဈေးတဲ့တွေလာမရောက်ရကြဘူး။လာရတာဆိုလို့ကြက်သားတဲ့တူဦးပဲဒီတူဦးနဲ့မပြေဆုံးဘူးဗျာ။ရွာကဈေးတဲ့တွေကလည်းပဲမသွားမွေရကြဘူး။အခုစံစီလည်းပြတ်တော့မယ်မျိုးပေါ်ကိုမသွားရကြဘူး။ရွာထဲကဈေးဆိုင်၃ဆိုင်လောက်ကလည်းကုန်လုံးနေပါဖြစ်နေပြီလို့ဒေသခံကဆိုပါတယ်။အဆိုပါရွာကဒေသခံတွေဟာဆလင်းမျိုးပေါ်နဲ့ဆလင်းမျိုးနဲ့လင်းစင်ရွာမှာဈေးဝယ်ရတာဖြစ်ပြီးတော့ဆလင်းမျိုးကိုသွားရင်တော့ကံပြားကိန်ဖြတ်သွားရတာဖြစ်ပြီးတော့နင်းစင်ရွာမှာလည်းပစ္စည်းနှဲပြီးတော့စစ်သားတွေရှိတာကြောင့်မသွားရကြဘူးလို့သိရပါတယ်
ဆက်လက်ပြီးတော့မိမမှန်လို့ရန်ကုန်ကစားဆက်ရုံနဲ့ကိုယ်တိုင်ထုတ်လုပ်နိုင်ဖို့အခက်တွေ့နေတဲ့အကြောင်းဖော်ပြပေးပါမယ်။ရန်ကုန်မှာတော့လျှက်စစ်မိမမှန်လာကြောင်းစားထုတ်လို့မှုကြောကြနေတဲ့အပြင်ပသိမ်ကစားတွေကိုပြောင်းဝယ်ပြီးတော့ဆက်ရုံတစ်စိမ့်နဲ့ပြန်ထုတ်နေရတယ်လို့ဆက်ရုံဝန်ထမ်းတွေကဆိုပါတယ်။ရန်ကုန်မှာလျှက်စစ်မိပုံမပြတ်တော့ပြီးတော့စက်သုံးစီစင်းလုံးကြီးမြှုပ
ချနေတယ်လို့ရန်ကုန်မြို့ကနိုင်မကြီးစားဆက်ရုံရဲ့ဝန်ထမ်းကဆိုပါတယ်မိမမန်တို့စားကြောထုတ်ပြီးဝယ်သူလက်ထဲအရာကိုကြားစိတ်ကတနေ့ကိုဆက်သိန်းကုန်နေပဲထားအမြတ်မရပဲအရင်တတလောက်ပဲရတော့လုပ်ငန်းရှင်ကပသိန်းကထုတ်ပြီးသားစားကြောကိုပြန်ဝယ်ပြီးတော့ပြန်ထုတ်လာတာဆိုရင်တရက်ကိုအပြည့်အစုံတသိန်းအမြတ်ရတယ်ဆိုရင်တော့သူ့အတွက်ကြိုက်တော့နာမည်ပေါက်ပြီးသားစားဆက်ရုံတွေကအဲ့လိုပဲလုပ်တော့တာလို့ရွှေပြည်သားမျိုးနယ်ကစားဆက်ရုံတစ်ခုရဲ့ရောင်းဝယ်တာကဆိုပါတယ်စားဆက်ရုံတွေအနေနဲ့မိမလာတဲ့အချိန်မှာမိစက်မောင်းရတဲ့စီကိုအလုံးသမားကအိမ်ပေါ်စားပြတ်မှုပေါ်အတွက်ကိုကြားစိတ်တွေကိုတွက်ချက်ပြီးမိစက်မောင်းပါစားထုတ်တဲ့အခါမှာကားပေါ်ရောက်ကိုကြားစိတ်နဲ့စားပြန်ဝယ်ပြီးပြန်ထုတ်မဲ့ကိုကြားစိတ်တွေကိုတွက်ချက်ပြီးပြန်ရောင်းနိုင်တဲ့အခြေအနေဖြစ်တယ်လို့သိရပါတယ်။ဒီလိုဖြစ်နေတာကစားကြမ်းပြက်လက်နေတာကြောင့်မဟုတ်ပဲစားဆက်ယုံတိုင်းစားကြမ်းတူလောင်ထားတော့မရှိလုံလောက်လောက်ရှိပေမဲ့အမှားများတဲ့အပေါ်လျှက်စင်ပြီးမမှန်တာကြောင့်ထုတ်လုပ်ပေးနိုင်မှုရောကြနေတာကိုရေတို့အနေနဲ့ပြန်လည်ဖြေရှင်းရတာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်လည်းပသိန်းကစားဆက်တွေဟာအယောင်းဝယ်ကောင်းနေတယ်လို့သိရပါတယ်။ပသိန်းကဆက်ယုံတယ်ဆိုတာ24ပိတာတအိတ်ကိုတနည်းနေလို့အိတ်နှရာမရောရဘူးအခုလိုရန်ကုန်ကစားဆက်တွေကြတော့တန်ချိန်ရာနဲ့ချိန်ပြီးတော့ရောင်းရတာရန်ကုန်ကစားဆက်တွေအခြေအနေမကောင်းတော့သူတို့စီကပြန်ဝယ်ပြီးရောင်းတော့သူတို့ဘက်ကလည်းဈေးလျှော့ပိုးဆောင်ကလျှော့ဈေးတွေနဲ့ရောင်းဝယ်ဖြစ်တာပေါ့တခုပဲပသိန်းကဝင်လာတဲ့စားတွေကစပွဲတင်စားထုတ်မရဘူးပြီးတော့အခုကာလမှာရန်ကုန်ကနာမည်ကြီးစားဆက်ရုံတွေကထုတ်တဲ့စားတွေကကိုယ်တိုင်ဝယ်ကိုယ်တိုင်ထုတ်ပြီးရောင်းတဲ့စားတွေမဟုတ်ဘူးလို့တခြားစားဆက်ရုံကဝန်ထမ်းတူကဆိုပါတယ်။စားကြမ်းတီးကထုတ်လုပ်တဲ့လာဘတ်တာမျိုးနဲ့ကနေရန်ကုန်မြို့ကိုအရောက်စားတပိတ်တာကို80ကျပ်လောက်အထိဈေးပေါင်းနေပြီ။ရန်ကုန်မှာဆိုရင်စားကြမ်းရိုးရိုးတပိတ်တာကိုငွေကျပ်250လောက်အထိဈေးပေါင်းနေကစားကြောတွေကတော့ထုတ်လုပ်တဲ့ဆက်ရုံတွေရဲ့သတ်မှတ်စင်းတွေအရတနေရာနဲ့တနေရာကွဲပြားမှုရှိတယ်လို့ဈေးကွက်အတွင်းကလည်းသိရပါတယ်။ဆက်လက်ပြီးတော့စစ်တပ်ပြစ်တဲ့လက်နက်ကြီးထီလိုမိသားစုဝင်လေးဦးသေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။ဘကိုတိုင်းဒေသကြီးထန်းရွေမြို့နယ်မှာရှိတဲ့ရွာလေးကုန်းကြီးရွာမှာစစ်တပ်ပြစ်ခတ်တဲ့လက်နက်ကြီးထီလိုမိသားစုဝင်လေးဦးသေဆုံးသွားတယ်လို့ KNU ဗဟိုကမေလ14ရက်မှာသတင်းထုတ်ပြန်ပါတယ်။မေလ13ရက်ည9:45မိနစ်မှာဇရကြီးအချင်းဆိုင်ခလာရ83ကနေကြီးရွာရဲ့ဘက်ကိုလက်နက်ကြီးတွေပြစ်ခတ်ခဲ့ရမှာရွာလေးကုန်းကြီးရွာနဲ့ဦးကျော်စင်84နှစ်ရဲ့နေအိမ်ဘေးကိုကြောက်ရောက်ပေါက်ကွဲခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီဘက်ကလက်နက်ကြီးတွေပြစ်နေတော့သူတို့မိသားစုကအင်အားကဘုံခုခြင်းတွေကိုစင်တာသူတို့လည်းအင်အောက်အယောက်လက်နက်ကြီးနဲ့သူတို့နာအကြဖြစ်သွားတာလို့ဒေသခံတွေကဆိုပါတယ်။လက်နက်ကြီးထိမှန်လို့ဦးကျော်စိန်နဲ့မြေပြေသူအသက်18နှစ်အရွယ်မတ်အီဖူးတော်တို့ကတော့ဦးကောင်းနဲ့ခန္ဓာကိုယ်အနှံ့မှာလက်နက်ကြီးစားထိမှန်တရားရည်နဲ့နေရာမှာနေသေဆုံးခဲ့ပါတယ်။ဒါအပြင်ဦးကျော်စိန်ရဲ့သားသမီးနှစ်ယောက်ဖြစ်တဲ့အသက်52နှစ်အရွယ်မတ်ထင်းကြီးအသက်49နှစ်အရွယ်ကိုထင်းနိုင်တို့နှစ်ဦးကလည်းဦးကောင်းပါဝင်ခန္ဓာကိုယ်အနှံ့မှာလက်နက်ကြီးအစားတရားရရှိပြီးတော့ဆင်းရုံပို့ဆောင်စင်မှာလမ်းမှာနေသေဆုံးခဲ့ပါတယ်။သေးဆုံးသွားတဲ့မိသားစုဝင်လေးဦးရဲ့လောင်းကိုတော့ဒေသခံတွေကမေလ14ရက်နေ့မှာကြီးရွာမှာတဲ့မိရှုတချို့လိုက်တယ်လို့သိရပါတယ်။မတ်လ10ရက်ကလည်းထန်းတွင်မြို့နယ်လာမင်းသာကြီးရွာဘက်ကစစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ပြစ်ခတ်ခဲ့လို့ဦးသားမြင့်65နှစ်ကတော့လက်နက်ကြီးထိမှန်သေဆုံးခဲ့တယ်လို့သိရပါတယ်။